ဒါဆိုရင် Facebook AEC မှာကြီးစုနေကြတယ်ညီကိုမနှမတွေကဒ <laughs> ီနေ့လာပြီးတော့ပေါ့နော်ကျမတို့ဗန်းမော शाखा တိစီးပွားရေးခွင့်လနဲ့ယူနေတဲ့သူတွေအားလုံးကိုမင်္ဂလာပါလို့ကျမတွေနှုတ်ခွန်းဆက်တာပါလေရှင်နော်ကျမအမည်ကတော့ဖြိုးတာလီလင်းနိုင်လို့ခေါ်ပါတယ်ရှင်ကျမတို့ရောဒီရမိတ်ဆွေတို့လိုမျိုးဒီစီးပွားရေးခွင့်လနဲ့မိတ်ဆက်ပေးတဲ့သူမရှိဘူးဆိုရင်ဒီနေ့အားထည့်ရလာပါမလားအဲဒါကြောင့်မလို့ကျမတို့ဒီစီးပွားရေးခွင့်လနဲ့မိတ်ဆက်ပေးခဲ့တဲ့ကျမရဲ့ apply ကတော့ အမ်ဘရောင်းရာဒူးနဲ့တလားကို၅သိန်းကနေ၃သိန်းပဲရရှိနေတယ်လီတာကြီးကိုဆိုင်မင်းသိမ်းပဲဖြစ်ပါလေရှိကျမအပလိုက်တဲ့လက်ခောက်တားလေးတီးပေးပါဦး။အိုဟိုအယောင်းကိုမှတက်ကြွနေရောပဲကျမကိုအခုလိုမျိုးဒေါ်လာအောင်တက်လာအောင်ကူညီပေးခဲ့တဲ့နှီးပြတွေလည်းရှိသေးတယ်ရှိ။တို့ရဟာဆိုရင်ဒိုင်းမိုးရာဒူးနဲ့တလားကို၅သိန်းပဲရရှိနေတယ်လီတာကြီးကိုနေသူရနဲ့ဘလူးဒိုင်းမိုးရာဒူးကိုရရှိနေတယ်လီတာကြီးကိုဆိုင်မင်းတို့ပဲဖြစ်ပါလေရှိ။ โอ้โหอะย่างโหมมาเวะดีนี่มาซอยิเปียวชวยนี่หรอเวะซิบ้าด่าแล้วซอยิดีนี่จม้าพวกนี่ก่มปนีตคู้เยเชไข่มาพุท้าวกုံปิสสีนี่มะกายาบ่มาละซิไม่ย่านั่นมุด่าจอมลุก่มปนียะอัตตวยจ้อผิดแตท้าวกုံปิสสีจ้องโกลาหยอกพี่รอญะเวเป้มาผิดป่ะละซิดีนี่จม้าพวกก่มปนีมาซอยิเยเชไข่มามุซิเอาโลวิห่าต้มวิห่าเน่เผ่จี้ติ๋ซอกทาละซินัมมะติวิห่ามาซอยิปิสสี묘ซ้าซ่องหลินจิ ဒီနေ့ကျွန်တော်တို့တွေပေါ့ထောက်ကုံပစ္စည်းတွေကိုတဏျာတဲရရမယ့်နေရာနဲ့နေရာတဏျာတဲမှာပစ္စည်းမျိုးဆဆုံလေစာရရရှိမဲ့နေရာဆိုဘယ်နေရာမှာတောင်းဝယ်မလဲပစ္စည်းတွေအများကြီးရှိတဲ့နေရာတောင်းဝယ်မှာပေါ့ဒါဆိုရင်ကျွန်တော်တို့တွေပေါ့ဒီကုမ္ပဏီမှာဆိုရင်စီးပွားရေးတမားတွေနဲ့ဈေးကွက်ချဲ့ထွင်နေတဲ့သူတွေအတူအယားနဲ့မှအဆင်ပြေတဲ့ပစ္စည်းများများရှိလေလေစီးပွားရေးချဲ့ထွင်လေလေရလေမဟုတ်ဘူးလားရှင့်ဟိုဟိုအယားနဲ့မှကောင်းတဲ့အုတ်စုတောက်စုဖြစ်တဲ့ရှင့် 昨天奥斯加到怎么好的，山地地垂木西境，今天没说到底怎么好的，威武的哆米哆米婆老拉些，百姓住拉些，他说阿爹爹到哎呀，如今家里没拿，哎，你老百姓今天什么也偷工减事的干嘞，累啦的嘴，牙啦的嘴，阿爹三年偷漏被他来抓走路，都说土的呢，十八一路地土的转，谁家那木亚西人民奥斯来吧，不怕的些。 နောက်ထပ်ပြူဟာလေးကတော့ကျမတို့တွေပေါ့နော်တရားပတ်ဝင်းကျင်ကနေစပြီးတော့စီးပွားရေးလုပ်လို့ရတယ်ဒီဟဲ့မှာကျမတို့တွေပစ္စည်းတွေအရင်းစေးကြည့်မယ်ဆိုဝယ်သုံးကျင်တဲ့သူရှိလားရှင့်တရားကနေဝယ်သုံးရမယ်ဆိုဘယ်သူလိုချင်လဲရှင့်လက်ဆောင်ကြည့်ပါဦး ဟဲအညာကြီးပဲကျမတို့တွေပေါ့နော်ထောက်ကုံပစ်စေးတွေကိုလည်းတရားဘဝဝိညာဉ်ကနေစပြီးတော့တုံးဆွဲလို့ရမှာဖြစ်တဲ့အတွက်ကြောင့်မလို့အယားနဲ့မှအဆင်ပြေတဲ့အုတ်စုလေးဖြစ်တယ်လို့မျိုးအခြေခံလူတန်းစားတွေအတွက်လည်းအယားနဲ့မှအဆင်ပြေတဲ့ဖြူဟာလေးပဲဖြစ်ပါတယ်ရှင့်တုံးဖြူဟာရဲ့အောက်မှာကျမတို့ခွနအုတ်စုဆိုပြီးတော့ရှိပါသေးတယ်ရှင့်ဒီအုတ်စုတွေကိုမပြောပြခင်ဒီနေ့ထောက်ကုံပစ်စေးတွေကိုတုံးဆွဲထားတဲ့သူတွေကနော် သွန်ဆွဲတဲ့သူတွေကဒီနေ့ထောက်ကုံပြစ်စည်းတွေကကျမတို့ဘာဖြစ်လဲအဟမ်း手机塞下やえらหลอမင်းနေတဲ့သူတွေမရှိဘူးလားရှိမှာပဲဘယ်သူထောက်လောက်ထားတဲ့ဆိုတာမသိချင်ဘူးလားသိချင်မှာပဲ AEC မှာကြီးနေတဲ့သူတွေဒီထက်မှရှိနေတဲ့သူတွေကထောက်ကုံပြစ်စည်းကဘယ်သူထောက်လို့ထောက်လို့ထားမှန်းမသိသုံးဆွဲချင်မှာမလားရှင့် ဟမ်တော့ကြောင့်မလို့ကျမတို့ထုတ်ကုန်ပစ္စည်းတွေကိုကျမတို့ထိုင်းနိုင်ငံစီးရီးရဆေးရုံမှာပါဒူဝဲရရှိထားတဲ့ဒေါက်တာစတီကချာကိုတိုင်းဖော်ဆက်ထုတ်လုပ်ပေးတာဖြစ်တဲ့တဲ့ကြောင့်မလို့ယုံကြည်စိတ်ချစွာသုံးစွဲလို့ရပါပြီရှင်ကျမတို့ရဲ့ဒေါက်တာအတွက်လဲလက်ခေါက်တန်လေးတီးပေးပါဦးရှင်ဟာတော့ကြောင့်လဲဆိုရင်ကျမတို့တွေဘယ်သူထုတ်လုပ်လို့ထုတ်လုပ်မှမသိတဲ့711ကပစ္စည်းနဲ့ပါဒူဝါထုတ်လုပ်ထားတဲ့ပစ္စည်းဆိုရင်သေချာတယ်ရှင်ဆက်ဆက်မော်ရဲ့ပစ္စည်းပဲဝယ်သုံးမှမလားရှင် သားကြီးဇမောင်တွေဗာလည်းလဲဆိုတော့နိုင်ငံတကာကနေပြီးတော့အာမခန့်ချအမှတ်တစိုက်တွေအများကြီးရရှိကြတယ်ဒီနေ့ဇမောင်တွေပေါ့နိုင်ငံတကာကအာမခန့်ချအမှတ်တစိုက်ရရှိဖို့အတွက်လွယ်ပါ့မလားရှင့်မလွယ်ဘူးဒါပေမဲ့ဆက်ဆက်စမောကုမ္ပဏီမှာအများကနေပြီးတော့ထောက်ခန့်ချအမှတ်တစိုက်တွေပေးထားတဲ့အပြင်တဘာဝတစ်တီတီဦးတစ်ဖူတွေနော်ပေါ်ဆက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့၃ဆွဲတဲ့သူတိုင်းကလည်း လိုက်ရတဲ့ငွေနဲ့ရလိုက်ရတဲ့အရည်သွေးကလည်းအယားနမတန်နေရမယ်။ဒါဆိုရင် success more ရထုတ်ကောင်ပြည့်စည်တွေကဝယ်မသုံးရတဲ့သူရှိလားရှင့်။မရှိပါဘူး။ AEC မှာကြီးနေတဲ့သူတွေပဲဖြစ်ဖြစ်ဒီနေ့ဒီမှာလာပြီးတော့နားထောင်နေတဲ့သူတွေကအယားနမအစဉ်ပြေတဲ့ကျွန်တော်တို့တွေပါဖြစ်လဲထုတ်ကောင်ပြည့်စည်တွေဖြစ်ပြီးတော့ဒီနေ့ခုနအုပ်စုမှာနံပါတ်1အုပ်စုကတော့ကျွန်တော်တို့ new tinel လို့ခေါ်တယ်။ဒီထဲမှာစမ်းမရေးမကိုင်းဒီနေရာထိရောက်လာတဲ့သူရှိပါမလားရှင့်။ ဟုတ်လားတကယ်လို့ကျမတို့တွေပေါ့စမ်းမရေးမကေ व, ာင်းတဲ့သူတွေဆိုရင်လည်းစမ်းမရေးဓာတ်စာလေးတွေတုံးဆွဲရေးနေစီးပွားရေးဝင်လုလို့ရပြီရှင်ဒီအုပ်စုထဲမှာကျမတို့တွေ S O D insight ဒီမှာသွေးမရှိတဲ့သူပါလားရှင်မပါပါဘူးလူသားတယောက်မှာသွေးကအပြည့်ပဲဟုတ်တယ်မလားရှင်ကျမတို့တွေ S O D insight အရဆိုရင်ခန္ဓာကိုယ်မှာရှိနေတဲ့ဆဲတွေတွေကိုဖယ်ရှားပြီးတော့အခုလို့ပြီမှနှစ်ခုကာလမှာကိုချစ်တဲ့ဖေဖေမေမေတွေကိုအသက်၈၀နှစ်လောက်ပြန်မငယ်စေခြင်းဦးလား ဒါဆိုရင် SOD inside ကိုဝယ်ကြတော့ရင်းနဲ့ကိုရဲဖေဖေမေမေကြားမရေးဆောက်ရှောက်လိုမြောက်လားရှင့်ဟမ်ဒါကြည့်နောက်ထပ်ကျမတို့တွေတစ်စီလေးကတော့ Phytovill လို့ခေါ်တယ်ဒီထဲမှာကျမတို့တွေပေါ့ခဏခဏ umami ကင်စားဖြစ်တဲ့သူတွေ u တက်ပောက်တဲ့သူတွေမစားဘူးလားရှင့် အဲ့ဒီလူမျိုးသူတွေကခန္ဓာကိုယ်ထဲမှာရှိနေတဲ့နှစ်ဟောင်းအကျွေးကြံတွေကိုကျမတို့ဖြေရှာလို့ရှိ့ဒီနေ့ success mode ကထုတ်ထုတ်ထားတဲ့ fight to be ကိုသုံးဆွဲရင်းနဲ့ကျမတို့တွေမလုပ်လို့ရပြီလေအားကျမတို့ဥထဲမှာရှိနေတဲ့အညစ်ကြေးတွေကိုဆေးကြောလို့ရပြီခွဲသိပ်ပြီးတော့မှကျမတို့ကုသစရာလို့တော့လားရှိ့ဟိုဟိုအယားမအစဉ်ပြေတဲ့အုတ်စုတွေဖြစ်တဲ့လူမျိုးနောက်ထပ်ကျမတို့တွေအုတ်စုอ่ะဆိုရင် body chiya လို့ခေါ်တယ်ဒီတိုင်းမှာရေမချိုးတဲ့သူပါလားရှိ့ အခုရပ်ပိုင်နည်းနည်းလေးအေးနေတော့တကယ်တော့ရေချိုးလာရဲလားမလိမ်နဲ့နော်ဟဲ့ကျမတို့တွေပေါ့နော်ဒီအုပ်စုထဲမှာဆိုရင်တွားတိုင်းစေးလေးနဲ့မိတ်ဆက်ပေးမယ်ဒီနေ့ဒီတွားတိုင်းစေးလေးရာဆိုရင်မိတ်ဆွေတို့ကျမတို့တွေပေါ့ဟာလားအိမ်ပါဆိုတချို့တွေကခလေးငငယ်လေးတွေမရှိဘူးလားကိတိတွားတိုင်းစေးဆိုပြီးတော့ကျမတို့တွေတုံးနေရတယ်ဒီနေ့ဆက်ဆက်မောမှာဆိုရင် ဒီတော့အလိုက်စေးတပူတဲ့နဲ့တင်မိမ့်ဆွေတို့ရဲ့တမိသားစုလုံးရဲ့တွားချမ်းမကြီးကိုစိတ်ရှဆွာတုံးလို့ရပြီရှင်။ဘာကြောင့်လဲဆိုရင်ဆက်ဆက်မိုးရဲ့ထုတ်ကုန်ပြည့်စေးတွေကအယန်းကိုမှဓာတုဗေဒကင်းစင်တာဖြစ်တဲ့အတွက်ကြောင့်မလို့ခလေးလူကြီးချမ်းမကြီးဝင်ဆွဲလို့ရတယ်အောက်စုလေးပဲဖြစ်ပါတယ်ရှင်။နောက်ထပ်တစ်ခုကကြတော့အလုံးစိတ်ကြိုက်ပဲ။ဒီအရာလေးကိုမသုံးမှုတဲ့သူရှိလားရှင်။ ပြောပြပေးမယ်ဒီရှားစောင <Yeah. S 1> ်းလက်ပတ်ကခေါင်းကနေပြီ <Yeah. S 1> းခ <Yeah. S 1> ြွေဆုံတုံးလို့ရတယ်တရားဘက်ဝင်ကျင်နာစပြီးတကူလုံးတုံးလို့ရမယ်ဆိုမကြိုက်တဲ့သူတွေရှိလားဟုတ်အရရနမကောင်းတဲ့အောက်စုတွေပဲဖြစ်ပါတယ်ရှင်တော့နောက်နောက်အောက်စုကကျတော့အစမိုနေလို့ခေါ်တယ်ဒီထဲမှာယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်မလာချင်တဲ့သူရှိလားအေးအင်းစီမလူတွေကမလာချင်တဲ့သူရှိလားရှင့်အခုထိုင်နေတဲ့သူတွေဒီကိုလာမယ်ဆိုတော့ခရိမ်လေးလာဘူးလား ညနာမှာဂျယ်လေးတွေပါလေးတွေမလိန်လာဘူးလားခေါင်းမှာမလိန်နဲ့တော့တချို့ကမလာကြည့်ဘူးလို့ပြောတာတိတ်ကြလို့လားဟမ်ဒါဆိုလို့ညီမတို့နှက်ခမ်းนี่ဆိုရင်မိကက်လေးเนะซีบัวยีลงလို့ရမယ်อุ๊สุเเละก็มาคุณတို့คลีนโลขอเเละญาณัตติสัตบา ဒီထဲမှာကျမတို့တွေပေါ့ဒီကလေးညနေသိပ်ပါကဆိုရင်မိတ်ဆွေတို့တွေကျမတို့ညနာမှာရှိနေတဲ့ SC တွေအညစ်အကြေးတွေအားလုံးကိုတူတပူးတဲနဲ့တွေယောက်ကြားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်သုံးဆွဲလို့ရတယ်ပြည့်စည်လေးပဲဖြစ်ပါလေရှင်။နောက်ထပ်တစ်မျိုးပါဆိုရင်ဂရိတ်လို့ခေါ်တယ်။ဒီဂရိတ်လေးอ่ะဆိုရင်ယောက်ကြားလေးမိန်းကလေးဆွဲဆောင်သုံးလို့ရတယ်။ဒီနေ့ယောက်ကြားလေးတွေမိကက်လိန်လာရှင်။လိန်လာရှင်။ လိန်နဲ့ဆိုရင်ငှေးဝဲဟာတော့လားရှင်းအဲဒါပေမဲ့မကြောက်ပါနဲ့ဒီနေ့ဆက်မစိပိုင်းမှာစတာပါတချို့ကလည်းလှန်သွားတယ်ဟွေးငါတို့ကငေးလို့ပြောနေပြီမဟုတ်ဘူးနော်ချင်းလို့စတာရှင်းဒီနေ့စမားတွေပေါ့ဒီဂရိတ်လေးအရဆိုရင်ရောက်ကြလေမင်းကလေးတုံးလို့ရတယ်တချို့ရောက်ကြလေလေဆိုရင်ဒီခရီနေကိုမလိန်ကြောက်လားရှင်းလိန်နဲ့နော်အဲ့ဒီသူတွေအတွက်လည်းဒီနေ့ဂရိတ်မျက်နှာလိန်စလေရှိပါတယ်ရှင်းနောက်ထပ်တစ်မျိုးကအနန္န ဒီထဲမှာအသက်20ကျော်လို့60နှစ်ဖြစ်နေတဲ့သူတွေ30ပြည့်လို့60နှစ်ဖြစ်နေတဲ့သူတွေပါလားရှင်လက်ထောက်ကြิบအောင်အဲလူတိုင်းကနုပျိုနေတဲ့60နှစ်ဖြစ်နေဟုတ်ပြီဒီအနန္ဒစီရံကဆိုလို့ရှင်ကျမတို့တွေနုပျိုနေတဲ့သူတွေမျက်နာမှာအရေးအကြောင်းမရှိတဲ့သူတွေကြိုတင်ပြီးတော့ခရင်လေးအဖြစ်လိမ့်ထားလို့ရတယ်ကျမတို့တွေအနန္ဒစီရံလေးပဲဖြစ်ပါတယ်ရှင်နောက်ထပ်အုတ်စုတအုတ်စုကတော့နီလီဟုံလို့ခေါ်တယ်ဒီထဲမှာ သမင်းစားပြီးပုဂံမစေးတဲ့သူရှိလားရှင်မရှိပါဘူးထိုင်းနိုင်ငံမှာကျွန်တော်တို့လေခလေးမေရီော်မရှိနိုင်ဘူးလားတို့တို့นี่สออลอลุโลไม่หยามุဟုတ်เนาะဒီนี่ซัสซะสมอสีบ้ายี้มาခလေးเมรีเบ้พี่พี่ณีมะกาวเนตตူรี่เบ้พี่พี่กูစားပြီးတဲ့ပုဂံကိုစေးရင်เน่အိမ်ကยีချိုးကန်းကိုတိုက်ရင်เน่စီบ้ายี้လုပ်လို့ရမစို့မကောင်းဘူးလား အဲဒါကြောင့်မလို့ကျမတို့တွေနော်ကျမတို့အပြေမှာအလောက်လုံးလို့မရတဲ့သူတွေပကံစင်းဆက်ပါပြောင်းတော့ရေးနဲ့စီးပွားရေးလုံးလို့ရနေပါပြီရှင်နောက်ထပ်အောက်စုလေးကတော့ ground wheel မို့လို့ခေါ်တဲ့တောင်တူးလက်သမားတုပ်ပစ္စည်းတွေကျမတို့ရဲ့မြန်မာနိုင်ငံစိုက်ပျိုးရေးနိုင်ငံလားဆက်မှုလတ်မှုလားရှင်စိုက်ပျိုးရေးနိုင်ငံဘာကြောင့်လဲဆိုတော့စိုက်ပျိုးရေးတမားတွေကကျမတို့တွေ D P အားဆေးအတီအားဆေးပေါ့ဟဟလားတခြားတော့မျက်နာမှာမလှရရင်နေပါစေ အဖေအားစီအတီအားစီသုံးပြီးတော့သီးနံအထွက်တိုးတဲ့အပြည့်ပန်းဆန်တွေအထွက်တိုးပြီးတော့အလူရင်ဆက်လက်နဲ့မကွာလူနံတန်းနိုင်မယ့်အောက်စုလေးပဲဖြစ်ပါတယ်ရှင်ဒါဆိုရင်ပစ္စည်းလေးသုံးမယ်အလူတန်းလေးလှောက်ရမစို့မကောင်ဘူးလားရှင်အားလုံးကအိတ်ငံ့နေတာလားလက်ခောက်တဲ့ကြကြလေးတိလိုက်ပါဦးရှင်ဟိုအဲ့လိုမှာပါကျွန်တော်တို့ဘယ်နေရမစို့အအနေတက်တက်ကြွကြွဖြစ်နေမှာပါ ဟုတ်မှန်ပါရှင်နောက်ထပ်နံပါတ်6ကကြာတော့ smart crashing အုတ်စုဖြစ်တဲ့ရှင်ဒီထဲမှာရေအသက်တမဏတစ်ချာမှုရဲ့ဒီရှိလာရှင်ဟမ်ဒါကြောင့်လို့ကျမတို့တွ ए, ေကျေ स स स းလက်ဒေသတွေမှာဆိုလျှက်စစ်မီရှိတဲ့နေရာတွေပေါ့တချို့ကြတော့လဲမီတာကတတ်တာခြင်းတဲ့သူတွေအတွက်ဒီနည်းဆက်ဆက်စမောကထုတ်လုပ်ထားတဲ့အာခမိုက်ရေတတ်ဆက်ကလေးကိုတောင်းရင်းနဲ့မိမိရဲ့မိသားစုတစုလို့ရဲကျမ်းမာရေးကိုစောက်ရှောက်လို့ရတဲ့အုတ်စုလေးပဲဖြစ်ပါလေရှင် နေ so, ာက like ်ထပ like ်အုပ်စုတအုပ်စုကတော့ multi positional လို့ခေါ်တယ်အခုကျမတို့တွေကဘာအပေါ်မှာ covid 19မဖြစ်ကြအောင်လားရှင်လူတိုင်း mask မတုံးလားအဲ့ဒီလိုမျိုးကျမတို့တွေအပြင်းထွေးလို့ရှင် passport ပါလားလို့စစ်လား မစစ်တော့အောင်နော်မမပါဘူးလားလို့ပဲစစ်တာဟုတ်တယ်မလားရှင်ဒါဆိုရင်ကျမတို့ဆက်ဆက်စမော်ဈေးပွားရေးမှာမိတ်ဆွေတို့မိုးလင်းကနေမိုးရှုပ်အတုံးပြုတ်တဲ့ဓကူရီတုံးပစ္စည်းလေးတွေကိုနေရာလေးပြောင်းတော့င်းနေကျမလိုမျိုးချောလဲချောထောလဲထော်ပြီးလှကျင်နေဆိုရင်မယုံဘူးဆိုရင်ဒီကနေပြရင်အောက်ထပ်မှာဝယ်သွားလို့ရတယ်နော်ဟုတ်ကဲ့ပါဟုတ်ဒါဆိုလို့ရှင်ကျမအချိန်မစွဲတော့ဘူးရှင်ဒီနေ့လာတာဝင်းဝေးလို့ကြွလို့မဟုတ်လားရှင် ဝင်ငွေလိုချင်တဲ့လူထောင်ကြည့်ပါဘာ ཅ ိုးကလည်းမထောင်ရဘူးငါထောင်ရမှာလားဟာလာဒီနေ့ကျမတို့ဝင်ငွေအ